Kodolu bongale nge mweza akhele taw ye masonya de do aywe de ma kwe lula myauk ti ti do da ye ya tet tai na de ke aw mye lu do wo sanga bya mye ati cha da le chi ya tie ba kwe ငါပြင်းရောက်ဖို့ရဲ့တူနဲ့တူမဲ့သူပြန်လျှောက်တော့လာရင်ငါပြတူညီလေကြတယ်အချို့တော့လဲသာယာဟံကြဒီအမိဒီအဖတနအေအားမိထားလို့ရဲ့အောင်မြင်ရင်ဒီလောက်ကြံနေဆိုတော့လဲချွေကဲငွေကဲ ခင်အကျေလို့အောင်မြင်ရင်တို့ကိုယ်ဝါရောက်ကြတယ်ကိုမဟာတော့ဒီတို့သာလဲမဟုတ်ရပါတယ်တနအီအာနောက်ခံထားရမရှိလားတော့ကျောင်းသာပါသည်ဒီခရီးလောင်းကိုချွေးဆက်ဆက် ချောင်းရှံတွေ့တိပမာတို့လေဘယ်သူအနည်းရှိတော့လေအနဲ့မန်တို့တွေ့လျက်ကျန်တော်လန်းပါကိုဆက်ပေးပါတယ်သူတော်တော်ကူမြန်လီဆုံးစစ်တိမာရဲ့အောင်မြင်ရသူတို့ဘယ်သူမြတ်တိလဲ ဒီလေအောင်မြင်ရင်တူတူဘယ်သူမြတ်ပြီလဲကွယ် ဆုံးရသေးသောအရွယ်တွင်မှာကွယ်လူလာမြုပ်တီတီတို့သာရဲ့ရာသက်တိုင်လာတကယ်အောင်မြင်လို့သောသန္တာတွေအမြဲအတိကျသာလဲရှိကြတာတည့်ပါကွယ်ဒီစံကပြင်းရောက်ဖို့ရဲ့ တကူနဲ့တူမဲ့သူပြန်လျှောက်တော့လာရင်ငါပြည့်လူကြီးလေကြတယ်အချို့တော့လဲသာယာဟံကြဒီအမိဒီအဖတနအေအာမိထားလို့ရအောင်မြင်ရင်ဒီလောက်ကြာနေဆိုတော့လဲချွေကဲငွေကဲ ခွင့်ငါကျဲလို့အောင်မြင်ရင်တို့ဘူးသွားရောက်ကြတယ်ကိုမတော်ဒီတို့သာလဲမဟုတ်ရပါတယ်တနအီအာနောက်ခံထားရမရှိလားတော့ကျန်တော့ပါသည်ဒီခရီးလောင်းချွေးဆက်ဆက် ချောင်းရှံတွေ့ပြီးပမာတို့နဲ့ဘယ်သူအနည်းရဲ့ကြည့်တော့လဲအမေမန်ကိုတူတွဲလျက်ကျန်တော်လောင်းကလာတော့ပြဲပါတယ်တို့တော့ငါကိုကျန်ဒီဆုံးတွေ့တဲ့နေ့မှာရဲ့အောင်မြင်ရင်တူတူဘယ်သူမြတ်ပြီလဲ ဘယ်သူမြတ်တီလဲအောင်မြင်ရင်တူတူဘယ်သူမြတ်တီလဲ
quên.